အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ခொနရသားသမီးအားလုံးမင်္ဂလာပါခொနရသားသမီးအားလုံးကျန်းမာချမ်းသာကြပါစေဆရာကတော့ဘေးဒီရေဒီယာဆရာထူးမြောင်ဖြစ်ပါတယ်ဆရာဒီနေ့ပြောပြသွားမယ့်ရေဒီယာလေးကတော့နှစ်လပိုင်းတစ်လလုံးငွေဝင်ချမ်းသာတဲ့ရေဒီယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့နှစ်လပိုင်းမှာငွေဝင်ကျင်းနေတဲ့သူတွေငွေများများဝင်နေတဲ့သူတွေအယောင်းဝယ်ကောင်းနေတဲ့သူတွေဈေးရောင်းကောင်းနေတဲ့သူတွေ online shopping ရောင်းကောင်းနေတဲ့သူတွေ 2D 3D ပေါက်ချင်တဲ့သူတွေအကျွေးကျေနေတဲ့သူတွေအကျွေးပြန်ရနေတဲ့သူတွေငွေချေးခက်ခဲနေလို့ငွေချေးအဆင်ပြေနေတဲ့သူတွေနှစ်လပိုင်းတစ်လလုံးငွေဒလဟောဝင်နေတဲ့သူတွေငွေဝင်ကျင်းနေတဲ့သူတွေငွေများများဝင်နေတဲ့သူတွေအတွက်နှစ်လပိုင်းတစ်လလုံးငွေဝင်ကျင်းနေတဲ့အစွမ်းထက်ရည်ရာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီရရပြုလုပ်ပြီဆိုတာနဲ့ခုနှစ်ရက်အတွင်းမှာပဲငွေဝင်လာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဒီရရပြုလုပ်ပြီဆိုတာနဲ့အခက်ခက်ကနေပြီးတော့လဲငွေဝင်လာလိမ့်မယ်အရက်ဆယ်မျက်နှာကနေပြီးတော့လဲငွေဝင်လာပါလိမ့်မယ်ကိုစီကိုငွေလည်းရောက်လာပါလိမ့်မယ်နော်ဆရာဒီရရလေးကိုမပြောပြခင်မှာဒီဆရာရဲ့ဘေးလေးထူးမြတ်အောင်ပေါ့နော်ဆရာရဲ့ page ကဘေးလေးထူးမြတ်အောင်ဖြစ်ပါတယ်ဆရာရဲ့ page အတူတွေ account အတူတွေရှိလို့အားလုံးပဲသတိထားရပါဒါဆရာရဲ့ဘေးလေးထူးမြောက်ဆိုတာဆရာရဲ့ page အစ်စ်ဖြစ်ပါတယ်ဆရာရဲ့ page က like 4သိန်းကျော်နဲ့ follower 9သိန်းရှိပါတယ်အားလုံးပဲမှတ်ထားကြပါဒီဆရာရဲ့ဘေးလေးထူးမြောက်ဆိုတဲ့ဆရာရဲ့ page လေးကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာတရက်တစ်ခါတင်ပေးတဲ့ရည်ရည်ကိုတွေးရမှာဖြစ်ပါတယ်ဆရာနှစ်လပိုင်းတစ်လအလုံးပေါ့နော်တရက်တစ်ခါရည်ရည်တင်ပေးမှာဖြစ်ပါတယ်ဆရာနေ့စဉ်နှစ်လပိုင်းတစ်လအလုံးနေ့စဉ်ရည်ရည်တင်ပေးမှာဖြစ်ပါတယ်ဆရာနေ့စဉ်တင်ပေးတဲ့ရည်ရည်တွေကိုဒါနေ့စဉ်ပုံမှန်လေးတင်ချာလေးလိုက်လုပ်ပေးပါစီးပွားရေးတွေအလုပ်ကိုင်းတွေငွေရေးကြေးတွေအဆင်ပြေရမယ်ငွေဝင်လာစေရမယ်လို့ဆရာအာမခံပါတယ်ဆရာရည်ရည်လေးတွေကကုသိုလ်ပြုရည်ရည်လေးတွေဖြစ်တဲ့အတွက်ကုသိုလ်လည်းရနေတယ်ငွေလည်းဝင်စေတယ်ကိုယ့်ရဲ့လူအင်ဆန္ဒတွေလည်းပြည့်ဝစေပါတယ်အဲဒါကြောင့်မလို့ဆရာဒီနေ့မှာတော့နှစ်လပိုင်းတစ်လလုံးငွေဝင်ကျန်းနေတဲ့ရည်ရည်လေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီရည်ရည်လေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီရည်ရည်လေးကိုမနက်9နာရီကနေမနက်7နာရီခွဲတွင်ပြုလုပ်လို့ရပါတယ်ဒီဗီဒီယိုလေးကိုစားတွေးတဲ့နေရာနေစပြီးတော့လုပ်လို့ရပါတယ်เนาะဒီအခုကြည့်ရတဲ့ဗီဒီယိုလေးကိုเนาะဆရာအခုရိုက်ထားတဲ့ဗီဒီယိုလေးကိုစားတွေးတဲ့နေရာနေစပြီးဒီရည်ရည်ကိုစလုပ်လို့ရပါတယ်ဘယ်နေ့လုပ်ရမယ်လို့ဆရာမပြောပါဘူးဒီဗီဒီယိုတွေးရတဲ့နေ့မှာစလုပ်လို့ရပါတယ်ဒီနှစ်လပိုင်းတစ်လလုံးပေါ့เนาะကိုကြိုက်တဲ့နေ့မှာစလုပ်လို့ရပါတယ်ဒီဗီဒီယိုတွေ့ပြီးတော့စပြီးတော့ဒီရည်ရည်ကိုလုပ်မယ်ဆိုရင်တော့ပို့ပြီးတော့အစွမ်းထပ်ပါတယ်ပို့ပြီးတော့အဆင်ပြေပါတယ်နော်အဲဒါကြောင့်လို့ဒီဗီဒီယိုတွေ့ရတဲ့ဒီရည်ရည်ကိုစတင်ပြီးတော့လုပ်လို့ရပါပြီနော်ဘယ်လုံရမယ့်အချိန်ကတော့မနက်9နာရီကနေမနက်17နာရီခွဲအတွင်းပေါ့နော်ဆရာတို့ပုဂံများတစ်ချက်ပေါ့နော်ပုဂံများတစ်ချက်ပေါ်မှာဆရာတို့နှစ်လပိုင်းလို့ရေးပါနော်ဒီလိုပုဂံများလေးတစ်ချက်ပေါ်မှာနှစ်လပိုင်းလို့ရေးပါပြီးရင်ငွေဝင်ပါစေလို့ရေးပါပြင်ကိုယ့်ရဲ့နာမည်ကိုရေးပါဆရာနာမည်ဆိုရင်ထူးမြောက်ဆိုထူးမြောက်လို့ရေးပါမောင်ဘသူမဘသူပေါ့နော်မိမိရဲ့နာမည်ကိုရေးရမှာကိုယ့်ရဲ့နာမည်ကိုရေးရမှာဖြစ်ပါတယ်ဆရာနောက်တစ်ခေါက်ပြန်ပြောပေးပါမယ်နော်ဆရာတို့ခုနလနှစ်လပိုင်းကိုရေးပါပြင်ငွေဝင်ပါလေလို့ရေးပါပြီးတော့မိမိနာမည်ကိုရေးပါပုဂံများတစ်ချက်ပေါ်မှာရေးပါရေးပြီးပြီဆိုတဲ့ဆရာတို့ပေါ့နော်အုံးရေပေါ့နော်အုံးဒီရအရေကိုပြောတာပါအုံးရေတစ်ခွက်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပေးပါအုံးရေဖြစ်ပါတယ်အုံးဒီရကအုံးရေဖြစ်ပါတယ်အုံးရည်ဖြစ်ဖို့ပဲအရေးကြီးပါတယ် ready made အုံးဒီ ready made အုံးရည်ဘူးလေးတွေဝယ်ကတ်လဲရတယ်အုံးဒီတွေကအုံးရည်ကိုကတ်လဲရပါတယ်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့အုံးရည်တစ်ခွက်ကတ်လူပေးပါเนาะဆရာအုံးဒီအုံးရည်မရှိတဲ့လူတွေပေါ့เนาะအုံးရည်မရှိတဲ့လူတွေအတွက်ကတော့ဆရာတို့တင်မောဒီပေါ့เนาะတင်မောဒီကိုစိတ်ကိုကတ်လူပေးပါဆရာတို့เนาะအုံးရည်ရှိတဲ့လူကအုံးရည်ကတ်ပါတင်မောဒီကတ်ဆရာမလိုပါဘူးเนาะတကယ်လို့အုံးရည်မရှိတဲ့လူကတော့တင်မောဒီကိုစိတ်ကိုကတ်ပေးပါဒီတင်မောဒီပကံအောက်မှာလဲဆရာတို့နှစ်လပိုင်းငွေဝင်ပါလေလို့ရေးရမှာဖြစ်ပါတယ်မိမိရဲ့နာမည်လဲရေးရမှာဖြစ်ပါတယ်ရေးပြီးတော့မှတင်မောဒီလေးကိုစိတ်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပေးပါเนาะအုံးရရတဲ့လူကအုံးရကတ်လူမယ်အုံးရမရတဲ့လူကတော့တင်မောဒီကိုကိုစိတ်ကတ်လူမယ်နှစ်ခုရေကတစ်ခုကြိုက်တာလုပ်လို့ရပါတယ်เนาะဒီရရပြုလုပ်ပြီးပြီဆိုတာ ਨੇ တန်မုတ်တွေကာလာပေါ့เนาะဆက်တစ်ခေါက်ရွတ်ပေးပါကျတော့နှစ်လပိုင်းမှာ7မီငိမ့်အောင်လို့ပေါ့နော်နှစ်လပိုင်းတစ်လလုံး7မီငိမ့်အောင်လို့တန်ဖို့တွေကားတာကို7ခေါက်ယူပေးပါယူပြီးပြီဆိုရင်ဒီရည်ရည်လေးပြုလုပ်လို့ပြီးပါပြီဒီရည်ရည်ပြုလုပ်ပြီးပြီဆိုရင်စူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့နှစ်လပိုင်းမှာအုံးရည်တစ်ခွက်နာမမုတ်တင်မောဒီကိုစိတ်ကတ်လူပါတယ်ကတ်လူပါတော့စေတနာတရားတရားမေတ္တာအချိုးများကြောင့်
တပည့်တော်ဒီနှစ်လပိုင်းမှာစပြီးနှစ်လပိုင်းတစ်လလုံးငွေဝင်ကျန်းပါလေရောင်းဝယ်ကောင်းပါလေထီချဲပေါက်ပါလေငွေများများဝင်ပါလေဆိုစုတောင်းမယ်ဒီထက်မှကလူနိုင်တန်းနိုင်ကြလေဒီထက်မှကသာသနာပြုနိုင်ကြလေဆိုပြီးတော့လေဆရာတို့စုတောင်းမယ်စုတောင်းပြီးပြီဆိုတာနဲ့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဆရာအရေးကြီးရမှနေတာကတော့ဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါဆရာရဲ့အခုဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းပြန်လည်မျှဝေပေးပါဆရာတို့ကုသိုလ်ရင်မျှဝေပေးတယ်ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုယ့်ရဲ့လူင်ဆန္ဒတွေလည်းပြည့်ဝသေးတယ်ကိုလုံးတဲ့ယရိယာကလည်းပို့ပြီးတော့အစွမ်းထက်စေတယ်အဲ့ဒါကြောင့်လို့ဒီယရိယာလုံးမဲ့ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီယရိယာကိုပြုလုပ်ဆောင်ရွက်ပေးပါဆရာတို့နောက်တစ်ခုအရေးကြီးတာပြောချင်တာကတော့နှစ်လပိုင်းတစ်လလုံးပေါ့နော်ဒီနှစ်လပိုင်းတစ်လလုံးငွေဝင်ကျင်းနေတဲ့သူတွေထီချဲပေါက်နေတဲ့သူတွေအယောင်းဝယ်ကောင်းနေတဲ့သူတွေငွေများများဝင်နေတဲ့သူတွေဆရာစီမှာငွေဝင်ကျင်းနေတဲ့နှစ်လပိုင်းအတွက်ငွေဝင်ကျင်းနေတဲ့ယရိယာအစ်စ်တွေလာအပ်လို့ရပါပြီဆရာစီမှာယရိယာလာအပ်လို့ရပါတယ်ဆရာစီမှာနှစ်လပိုင်းအတွက်ငွေဝင်ကျင်းနေတဲ့ယရိယာတွေလာအပ်လို့ရပါပြီဆရာစီမှာယရိယာအပ်နေတဲ့ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ direct ဆက်သွယ်လို့ရပါတယ်ဆရာစီမှာယရိယာအပ်တဲ့လူတွေအကုန်လုံးကိုလည်းငွေဝင်စေရန်အဆင်ပြေစေရန်အာမခံပါတယ်အာမခံပြီးတော့ယရိယာပြုလုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဆရာပရိသတ်တွေအကုန်လုံးဆရာကိုပရိသတ်ဆရာပရိသတ်တွေပေါ့နော်အကုန်လုံးဆရာကိုနှစ်လပိုင်းအတွက်ငွေဝင်ကျန်းစေတဲ့ယရိယာကိုလာအပ်ဖြစ်အောင်အပ်ကြပါနော် Viber မှာလည်းလာအပ်လို့ရပါတယ် Page Messenger မှာလည်းလာအပ်လို့ရပါတယ်ဆရာကိုယ်တိုင်စီမံပြုလုပ်ပေးမှာဖြစ်ပါတယ်ငွေဝင်စေရန်လည်းအာမခံပါတယ်နော်ဆရာတို့ဒီနာလာပိုင်းမှာဒီအခုအုံးရည်နဲ့တင်မော်သည့်ယရိယာကိုပြုလုပ်ကြတယ်ကတ်လူကြတယ်ခொနီယသားသမီးအားလုံးနာလာပိုင်းတစ်လလုံးငွေဝင်ကျန်းကြပါသည်ထီချဲပေါက်ကြပါသည်အယောင်းဝယ်ကောင်းကြပါသည်လို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်